ကဲမျိုးတွေအားလုံးပဲမင်္ဂလာပါဗျာနော်မင်္ဂလာရှိတော့10ရက်နေ့မနက်ခင်းလေးပါနော်မျိုးတွေအားလုံးပဲကဲဝင်လာတဲ့လက်မလေးနေမယ် share လေးရတဲ့အကူမတွေအားလုံးပဲ share လေးလုပ်မယ်နော်ကျွန်တော်ရဲ့အရာ၄အောင် channel ပေါ့နော်မနေ့ကကျွန်တော်ပေးခဲ့တယ်နော်ဟို46ချိန်နဲ့ညနေခင်းမှာ84နော်တကွက်ကောင်းဆိုပြီးတော့အောင်တယ်ဗျာနော်အဖွဲ့ဝင်တွေဆိုရင်တဲတကွက်ကောင်းရတယ်နေတိုက်တွေလည်းအတူတူပါပဲဗျာနော် one chain ပိုင်းတကွက်ကောင်းနော်ထီထီမိမိနဲ့ရတာဆိုတော့နေတိုက်တွေရောအဖွဲ့ဝင်တွေရောအားလုံးအဆင်ပြေမယ်လို့ကျွန်တော်ယုံကြည်တယ်နော်ကျွန်တော်ဒီနေ့ဟိုကlive link ကိုအဆင်မပြေတော့10ရက်နေ့မနက်ကိုကျွန်တော်ဗီဒီယိုလေးပဲတင်ပေးလိုက်တယ်เนาะ key chain တစ်ခွက်ကောင်းကျွန်တော်ဗီဒီယိုလေးတင်ပေးလိုက်တယ်เนาะမျိုးဒီမနေ့က84တစ်ခွက်ကောင်းကိုတီတီမီမီနဲ့ဟိုတစ်ခွက်ကောင်းတဲရတယ်ဆိုရင် comment ထဲမှာပေါက်တာလေးမှန်းခဲ့လို့ရတယ်เนาะပေါက်တာလေးကြွားလို့ရတယ်ကြွားထားမယ်เนาะအားလုံးပဲလက်မလေးနှိပ်ခဲ့မယ်မျိုးလေးအားလုံးပဲလက်မလေးနှိပ်ထားမယ် subscribe လေးလုပ်ထားမယ်เนาะအားလုံးပဲကဲကျွန်တော်ဗီဒီယိုဆိုတော့လည်းစကားတွေအများကြီးပြောလို့တော့မရဘူး3-4-5မိနစ်လောက်ပဲလွှင့်ရတာပြောရတာဆိုတော့ကျွန်တော်ထီထီမိမိနဲ့ဒီမနက်ခင်းမှာထိုးရမယ်တလုံးပိုင်းတစ်ကွက်ကောင်း key chain ကျွန်တော်တခါတည်းပြောပြီးမယ်မျိုးတွေအားလုံးပဲ ready ဖြစ်တယ်ဆိုရင် comment ထဲမှာokay လေးလုပ်မယ်ပြီးရင်လက်မလေးနှိပ်မယ် subscribe လေးလုပ်မယ်เนาะအားလုံးပဲဒီတိတွေဆိုရင်တော့ subscribe လုပ်တာပြီเนาะတလုံးပိုင်းတစ်ကွက်ကောင်းတွေကကျွန်တော်အများကြီးပြောတယ်အလင်းရောက်စီမှာပဲရတာเนาะပိုင်းလေးတစ်ကွက်ကောင်းလုံးပိုင်းတွေเนาะကဲဒီနေ့မနက်ခင်းကိုလည်း10ရက်နေ့မနက်ခင်းလည်းထီထီမိမိနဲ့တစ်ခွက်ကောင်းရအောင်လို့ကျွန်တော်ဒီချင်းပြောမယ်เนาะအားလုံးပဲလိုက်မှတ်မယ်ဒီမနက်ကတော့ကျွန်တော်မော်နယ်ဒိုင်နာကမမီတော့ကျွန်တော်ဗီဒီယိုရိုက်တဲ့ချိန်နဲ့မော်နယ်ထွက်တဲ့ချိန်ကကျွန်တော်မမီတော့မော်နယ်မူတော့မပါဘူးเนาะမနေ့က9တိခုံလေးထွက်ထားတဲ့ဘူးပဲတုံးပြီးတော့ကျွန်တော်ကီချင်းလေးရှာထားတာရှိတယ်เนาะအဲ့တိုင်းလေးပဲထိုးမယ်အားလုံးပဲကြွားမယ်เนาะကြွားခဲ့မယ်เนาะခိုးကြည့်နေတဲ့မျိုးတွေเนาะခိုးကြည့်နေတဲ့မျိုးတွေလက်မလေးတွေ subscribe လုပ်ခဲ့ဖို့ကျွန်တော်တောင်းဆိုတယ်เนาะကဲ10ရက်နေ့မနက်ခင်း1 chain က9-4 1 chain 9-4ပတ်တီးเนาะ10ရက်နေ့မနက်ခင်း1 chain က9-4 1 chain 9-4ပတ်တီးเนาะ10ရက်နေ့မနက်ခင်း1 chain 9-4 1 chain 9-4ပတ်တီးเนาะအထီကြီးကကြတော့9386ကီထီကြီးက9386ကီ1 chain က9-4 1 chain 9386ကီ9-4နဲ့ကတ်မယ်9386ကီ9-4နဲ့ကတ်မယ်ကဲအားလုံးပဲတစ်လုံးပိုင်းနေတစ်ခွက်ကောင်းနေယူခြင်းနဲ့ဆိုတဲ့မျိုးတွေအားလုံးပဲဝင်လာခဲ့မယ်နော်ကဲတစ်လုံးပိုင်းမုန်းကန်ခြင်းနဲ့မျိုးတွေဝင်လာခဲ့မယ်ဝင်လာတဲ့လက်မလေးနှိပ်မယ်နော်ကဲ9386ကီ9-4 1 chain 9-4နဲ့ကတ်မယ်ကျွန်တော်9ပတ်တီးတဲ့ကနေပြီးတော့တစ်ခွက်ကောင်းပြောမယ်နော်9386ကီ9နဲ့ကတ်မယ်96 98 93 59ဆိုပြီးတော့4ခွက်ရှိမယ်56 58 53 59ဆိုပြီးတော့4ခွက်ရှိမယ်နော်ဒီထဲမှာဆိုရင်9ပတ်တီးတစ်ခွက်ကောင်းကကြတော့56တင်ခွက်တစ်ခွက်ကောင်းပါ9ပတ်တီးတစ်ခွက်ကောင်း56တင်ခွက်တစ်ခွက်ကောင်းပါနော်56တင်ခွက်တစ်ခွက်ကောင်းပါနော်ကဲဟုတ်ပြီ9386ကီကို9-4အချိန်ဆို4နဲ့ကတ်မယ်နော်46 48 40 49ဆိုပြီးတော့4ခွက်ရှိမယ်46 48 40 49နော်4ခွက်ရှိမယ်ဒီထဲမှာဆိုရင်4ပတ်တီးတစ်ခွက်ကောင်းကကြတော့48တင်ခွက်တစ်ခွက်ကောင်းပါ4ပတ်တီး48တင်ခွက်တစ်ခွက်ကောင်းပါ4ပတ်တီးတစ်ခွက်ကောင်း48တင်ခွက်တစ်ခွက်ကောင်းပါနော်အပူကတော့အင်္ဂါနေ့ရောက်ပြီဆိုတော့အပူကတော့ထိုးရမယ်ကျွန်တော်အများနဲ့ပြေးနေကြ3ခွက်ပဲထိုးနော်ကျွန်တော်မော်ဒန်မူကမမီဘူးတကယ်လို့မော်ဒန်အင်တာနက်မှာ break တူတာတို့အပိတ်တူတာတို့တကယ်လို့လာခဲ့ရင်အပူလေးပို့ပြီးတော့ထိုးကြပါနော်အပူလေးပို့ပြီးတော့ထိုးမယ်ကျွန်တော်ကြိုပြီးတော့မှာခဲ့တာနော် break to break ကြတာတော့မော်ဒန်အင်တာနက်မှာအပိတ်တူတာတို့ဆိုရင်အပူတုံညာပြန်ကြမှုဆိုတော့ကျင်းသေးတာအပူလာဖို့များတယ်အဲ့ဒါဆိုတကယ်လို့လာခဲ့သည်ရှိရင်အပူလေးပို့ထိုးကြမယ်နော်ကျွန်တော်တို့အခုအပူတင်ထိုးရမယ်3ခွက်ပဲပြီးခဲ့မယ်နော်အပူ3ခွက်ရယ်ပြီးတိုင်းကျွန်တော်တစ်လုံးပိုင်ထပ်ပြောမယ်ပြီးရင်ပိုင်တစ်လုံးရယ်ကလင်နာတစ်ဝက်ထပ်ပြီးမယ်နော်ကဲဒီ10ရက်နေ့မနက်ခင်းအပူ3ခွက်ကကြတော့1ပူးရယ်2ပူးရယ်4ပူးရယ်လို့ပြော3ခွက်ရှိမယ်နော်အပူ3ခွက်1ပူးရယ်2ပူးရယ်4ပူးရယ်ဒီ3ခွက်ကိုတင်ထိုးမယ်နော်ဒီ3ခွက်ကိုတင်ထိုးမယ်1ပူးရယ်2ပူးရယ်4ပူးရယ်ပါအပူ3ခွက်နော်ကဲ9-4 1 chain မျိုးဒီပါကြိုက်တယ်ဘိုင်းတစ်လုံး9-4 1 chain တစ်လုံးဘိုင်းပါကြိုက်တယ်ဗျာနော်ကြိုက်တာလေးရှိရင် comment ထဲမှာမှတ်ခဲ့ပါဦးနော်ကျွန်တော်ကတော့ဒီ9-4 1 chain နဲ့မှဆိုရင်တစ်လုံးဘိုင်းအနေနဲ့
တလုံးပိုင်အနေနဲ့ဟိုက9ပိုင်ကြိုက်ပါတယ်10ရက်နေ့မနက်ခင်းကို9တလုံးပိုင်ပါနော်10ရက်နေ့မနက်ခင်း9ပိုင်နော်9ပတ်တီ9ပိုင်ပါကဲတီတီမီမီနဲ့ထိုးချင်ရင်နော်မနေ့ကညနေခင်းမှာပေးထားတာ9ရက်နေ့ညနေခင်းမှာပေးခဲ့တဲ့အတိုင်းပဲတကွက်ကောင်းတွေကိုလွတ်မထားနဲ့နော်တကွက်ကောင်းတွေသိရမှာတလုံးပိုင်နေတကွက်ကောင်းတွေနော်အပူတင်ကွက်တွေကအလင်းရောင်တွေမှာပဲရတာကိုကျွန်တော်ပြောတယ်နော်ကျွန်တော်ကလုံးဝ share ပုံမျိုးတွေနော်စေနာဘာနဲ့ရှာပေးထားတာမျိုးတွေလက်မလေးပဲနှိပ် subscribe လေးလုပ်နော် share လို့ရရင် share လေးလုပ်ဒါလေးနဲ့ပဲပြန်ပြီးတော့ဒုစေနံတူးမြင့်တာပေါ့ဗျာနော်ပြန်ကူညီပေးခဲ့ကဲဟုတ်ပြီ9ဘက်ဒီ9ပိုင်ဆိုတော့9ပိုင်နေရာမှာကလင်နာတစ်ခွက်ထပ်ပြောမယ်ဒါကတော့ break မူလေးနဲ့ကျွန်တော်ထုတ်ထားတယ်9ပိုင်ကိုကလင်နာတစ်ခွက်ကောင်းပြောမယ်နော်9ပိုင်ကလင်နာတစ်ခွက်ပြီးတော့အဖွဲ့ဝင်ဘိုင်တစ်ခွက်လေးမပြောခင်ကလင်နာဘိုင်တစ်ခွက်လေးမပြောခင်ကျွန်တော်အဖွဲ့ဝင်တွေကိုမှာနေတာကအဖွဲ့ဝင်တွေကကျွန်တော်အင်္ဂါနေ့ညနေစာမှာကျွန်တော်ပတ်တီးလေးစပြီးတော့ထုတ်မှာဆိုတော့နော်အဖွဲ့ဝင်တွေနဲ့လည်းဟိုလူကောင်းတွေကပြန်ဝင်ထားမှကျွန်တော်ပတ်တီးပို့တဲ့အခါကျရင်ပါမှာနော်နောက်တစ်ပတ်နောက်လာမယ့်ပတ်သက်ပြန်ဝင်ထားကြိုဝင်ထားမှပတ်တီးပို့တဲ့အခါကျရင်ပါမှာတကယ်လို့ကိုကကြိုမဝင်ထားဘူးဟိုပေးရကြမှာဝင်မှာဆိုရင်ကျွန်တော်ပတ်တီးပို့တဲ့ထဲမှာပါမှာမဟုတ်ဘူးနော်ပြီးတော့ရမှာလည်းမဟုတ်ဘူးတခါလေးကြိုပြောခဲ့တာပါနော်တခါလေးကြိုမှာထားတာဝင်မယ်ဆိုရင်ဒီအင်္ဂါနေ့မနက်မှာလူကောင်းတွေကအကုန်ပြန်ဝင်ထားလို့ရတယ်ခွဲပြန်ဝင်လို့ရတယ်နောက်ဘက်အတွက်ဝင်ထားရင်လက်ဆောင်ပတ်တီးနဲ့ကဲပေါက်ပတ်တီးလက်ဆောင်ကဲပေါက်ပတ်တီးလေးရမယ်ဝင်ထားရင်တော့နေတိုက်ပဲရမယ်เนาะကျွန်တော်ဒီညနေကပို့ပေးတဲ့နေတိုက်မှာဆိုရင်เนาะ84ဆိုရင်တဲ့เนาะတဲ့ပါတယ်ဒါဆိုရင်ဒီလိုက်မှာလိုက်ပြီးမှပေးတာလဲ84ပါလို့ကျွန်တော်ပို့ပေးတဲ့အထက်မှာခွန်လေးပါတော့ထိထိမိမိနဲ့ပို့ရမှာဗျာเนาะအဖွဲ့ဝင်တွေကအဲကြောင့်လူတစ်တွေကဗိုလ်တုံးလေးဆိုရင်ကျွန်တော်ခေါ်ပြီးလူတစ်တွေတဲလာဝင်လို့ရပြီလောလောဆယ်ရောလူတစ်တွေကမခေါ်သေးဘူးဆိုတော့လူတစ်တွေလာမလာနဲ့ပေါ့เนาะလူတစ်တွေကအင်္ဂါနေ့မခေါ်သေးဘူးဗိုလ်တုံးလေးကြာမှခေါ်မှာเนาะလူတစ်တွေကဗိုလ်တုံးလေးတီစောင့်ပြီးအဲ့ဒီကျရင်ကဲပေါက်ပတိတစ်ထောင်လေးယူနေနောက်ဘက်အတွက်အပတ်ဝင်ထားပေးရတယ်နော်ကဲပေါက်ပတိတွေရမယ်ကဲဟုတ်ပြီဟွာ9ဘိုင်ဟိုမှာကလင်နာတစ်ခွက်ထပ်ပြောမယ်နော်9ဘိုင်ကိုကလင်နာတစ်ခွက်ကောင်းအနေနဲ့50ခွန်တင်ခွက်တစ်ခွက်ကောင်းပါနော်ကလင်နာတစ်ခွက်အနေနဲ့ဗရိတ်မူလေးနဲ့ပေးထားတယ်50ခွန်တင်ခွက်တစ်ခွက်ကောင်းပါ50ခွန်တင်ခွက်တစ်ခွက်ကောင်းပါနော်ကလင်နာတစ်ခွက်အနေနဲ့50ခွန်တင်ခွက်တစ်ခွက်ကောင်းပါရှေ့တစ်ဘက်ကတော့ကြံပရိတ်ကြံမှုကြံပတ်တီးထဲမှာတော့ကြံပတ်တီးတစ်ခုပဲထွက်သေးတယ်ကြံပရိတ်245ခုကြံပရိတ်က245ခုကိုပရိတ်ကမလာသေးဘူးကြတခုမှပြီးတော့ကြံမှုကနက်ခတ်အပူးမှုကလည်းမလာသေးဘူးเนาะပြီးတော့ကြံပတ်တီးဆိုရင်3ညကြံအောင်မယ်เนาะကြံမှုရဲ့ကြံပတ်တီးတွေအများကြီးကြံတယ်အဲ့ဒါကျွန်တော်ညနေခိုင်း live လွှင့်မှာပဲပြည့်စုံလေးနဲ့ကျွန်တော်ရှင်းပြတော့မယ်เนาะပြောပြတော့မယ်နက်ကတော့ဗီဒီယိုလေးဆိုတော့လောက်ပါပဲမျိုးတွေအားလုံးပဲလက်မလေးတွေ subscribe လေးတွေအားလုံးပဲလုပ်ပေးခဲ့ပါဒီမနက်ခင်းမှာလည်းကျွန်တော်ပေးခဲ့တဲ့10ရက်နေ့မနက်ခင်းမှာလည်းကျွန်တော်ပေးခဲ့တဲ့တကွက်ကောင်းလေးနဲ့အားလုံးပဲထိထိမိမိရကြပါသေးဗျာနော်အားလုံးပဲကြွားခဲ့ဖို့လည်းမမေ့ပါနဲ့နော်84ကိုတကွက်ကောင်းရတာဆိုတော့ကြွားခဲ့ဖို့လည်းမမေ့နဲ့နော်လက်မနိုင်ခဲ့ဖို့လည်းမမေ့နဲ့အားလုံးပဲတက်တာပါကဲမျိုးတွေအားလုံးပဲအားပါပါနော်တက်တာပါ